Hello, ladies and gentlemen, guys and girls. My name is Wai Fagulo, again from 72 Golder. Shiva General wa Constra Tai Chang Lila Yuai, Ditinga wa Chang wa Distra Tai Chang Lila Me. Ero Distra Tai Chang wa Basu Re Class Shie, A Class Mama Chang wa Property Axe Shie, Pima Chang wa Constra Tai Kuh Shie Me. Hoki na? Alu Bai Chang wa Constra Tai Ya, Constra Tai Shie Lu, Not Ha Aung Malay Distra Tai Kuh Shie Ome. Himari na? Distra Tai Kuh Shie Me. Constructoria class ku invoke load da ne alou load da lo mai swei lo chon tin mi ge de a lo bae chon invoke load da so class sa bi alou load da ne bo na class ku ta song ta ya ta nia a ni bi lo lan bi lo da ne alou load lo mai a distructoria ja chon ai class alou load lo pi wa chon class sa ma long gan tin ni a mya yi shi mi bya constructor alou load mai pyin chon a cha mat tat di alou load mai property di phi thau mai sa phi long gan tin ni a mya yi shi mi ai block kwe long gan tin ni mya mya ai long gan tin ni pi song twa de kha ja yin class ka ya class alou pi wa bo ai pi wa de naw song pait ma chon wa distructor ri ya alou load de na ဟုတ်ပြီနော်အဲဒီစတရာတွေဆိုဒီစတရာမတ်ချ်မတ်တက်တွေကကျွန်တော်အမျိုးအစားတစ်ခုပဲကျွန်တော်မတ်ချ်မတ်တက်တွေကိုခဏခဏသင်ပေးမယ်အာနောက်ထပ်တင်ကတော့20လောက်ကျောင်းရောက်မှာပေါ့မတ်ချ်မတ်တက်တွေနော်အဲ့ဒီမှာကျွန်တော်ကွန်စတရာရောဒီစတရာရောမတ်ချ်မတ်တက်တွေနော်အဲ့တော့ဒီဒီစတရာရဲ့နာမည်ကိုပေးတဲ့ခါကျရင် underscore နှစ်ခုထည့်ပြီးတော့ပေးရတယ်ကျွန်တော်တို့နော်ပြီးတော့ကျွန်တော်ကဒီစတရာတွေကခက် action argument ကျွန်တော်အတူတူ argument ထည့်လို့မရဘူးဒါဆိုတော့ပိတ်ပြီးရောပေးပြီးဆိုပါအလုံးမလုံးလို့မရတော့ဘူးဆိုတော့တဘောပေါ့သူတို့ဟို argument လာမခံဘူးเนาะပြီးတော့ distributor class လုပ်ငန်းတွေပြီးဆုံးသွားတာ ਨੇ စမယ်ပြီးရင် destroy ဖြစ်သွားမယ် distributor အလုပ်လုပ်ပြီးရတဲ့ class က destroy ဖြစ်သွားပြီဟုတ်ပြီเนาะ class လုပ်ငန်းတွေပြီးဆုံးသွားပြီပေါ့အဲ့တော့ကျွန်တော်တို့လက်တွေ့လာပြီး distributor တကူတိစောက်ကြည့်မယ်အဲ့လိုပဲ distributor အလုပ်လုပ်ပုံဟိုလေ့လာကြည့်မယ်ပေါ့เนาะအဲ့တော့မှလာပြီးကျွန်တော်က class တကူတိစောက်မယ် to mama new phv class phv class တကူပဲတိစောက်လာပြီเนาะနာမည်ကိုကျွန်တော် phv underscore 11 underscore သူ distributor လို့ပြောမှခိုင်းကျွန်တော်မီးပြတ်သွားလို့သူကျွန်တော်က distributor လို့ပဲပြောမယ်ဆိုတော့destructurct ကို distributor လို့ပြောလိုက်မနော် okay enter ချက်ခေါ်လိုက်မယ် phv class တကူရပြီနာမည်က11 distributor အဲ့ဒါအခုကျွန်တော်က number 1ဘာမှမလုပ်ခင် function public function ဆိုပြီးတော့ constructor ရင်းဒီစောက်လိုက်မယ် underscore underscore c1 stru city constructor နော် constructor ကျွန်တော်တို့မှာလာပြီး echo ဆိုပြီးတော့ I am constructor and start walking လို့ပြောလိုက်မယ်နော် start w walking and walking okay ရပြီကျွန်တော်တို့ကပြီးမှကျွန်တော်တို့ကအောက်မှာလာပြီးတော့နောက်ထပ်လုပ်ငန်းစဉ်တစ်ခုလောက်ခိုင်းမယ်ဒီမှာ public function ဆိုပြီးတော့loopip လို့ပြောရတယ် loopip လို့နော် loop bind loopip ဆိုတဲ့ function တစ်ခုရှိမယ်ဟုတ်ပြီလားအဲ့ဒီ sorry method တစ်ခုရှိမယ်ပေါ့ဒီမှာကျတော့ method လीနော်အဲ့တော့ဒီ loopip ကကျတော့ဘာလုပ်မှာဆို for for ဆိုပြီးတော့ကျွန်တော်ဘာလုပ်မှာဆို loopip ပတ်မယ်ပေါ့ဗျာနော် dollar sign i equal 0 i less dollar sign i less than 900,000 တော့ပြီးတော့ i plus plus dollar sign i plus plus ဆိုပြီးကျွန်တော်လုပ်လောက်ခိုင်းမနော်အတူလုံးလုံးတဲ့ခါကျရင်တော့ပါလုံးမလဲဆိုတော့ looping ပတ်ပြီးတော့ i equal 0 okay သူကတန်ဖိုးအဖြေထုတ်တော့မယ်ကျွန်တော် keyboard ကရိုက်တော့ရိုက်တယ်ဒါမှမဟုတ်အဖြေမထွက်ဘူးဖြစ်နေတာဘာဘာတန်ဖိုးအဖြေမထုတ်ဘူးကြာကျွန်တော်ဒီတန်ဖိုးလေးကိုပဲဒီမှာလာပြီးတော့ dollar sign t ကိုပဲကျွန်တော်လာပေါင်းပါဘောနော် dollar sign t ကိုမဟုတ်ဘူးပုံမှန်ကျွန်တော်တန်ဖိုးကူထားလိုက်မယ် dollar sign t ကိုကျွန်တော် 0 လို့ထားလိုက်မယ်ဟုတ်ပြီသူ dollar sign t ကို 0 လို့ဒီတိုင်းတော့ထားလို့မရဘူးကျွန်တော်သူ var လို့တက်မှတ်လိုက်အောင်နော် 5.3 နဲ့ 5.4 မှာတော့ဘာအသုံးလို့မရဘူးဒါပေမဲ့အဲ့နောက်ပိုင်းတော့ကျွန်တော်ပြန်ပြီးတော့activate ဖြစ်လာရအောင်เนาะဒီ duplicate မဟုတ်ဘူးသူက activate ပြန်လုပ်လိုက်တယ် duplicate မဟုတ်တော့ဘူးပဲနော်အဲ့တော့လာပြီးတော့ကျွန်တော် number 1က dollar sign t ကို plus dist.dollar sign dist.t ကိုဒီ class မှာရှိရဲ့ဒီ t object ကို plus equal ဆိုပြီးတော့ dollar sign i ကိုပေါင်းထည့်မယ်နော်ဟုတ်လားအဲ့တော့ dollar sign i ကိုပေါင်းထည့်ရတက်ကိုပေါင်းထည့်လဲရအောင်နော်အဲ့တော့ dollar sign i ကိုပေါင်းထည့်တော့တန်ဖိုးအများကြီးရမှာပေါ့နော်ပြီးမှကျွန်တော်တို့ကနောက်ဆုံးဒါဆို constructor အစပြီးအလုပ်လုပ်မယ်ပြီးရင်ဒီ method လေးအလုပ်လုပ်မယ်ပေါ့နော်အဲ့ဒါပြီးသွားရင်ကျွန်တော် class ကအလုပ်လုပ်လို့ပြီးသွားရင်အဲ့ဒီမှာကျွန်တော် public function ဆိုပြီးတော့ destructurct destruct ကိုတည်ဆောက်မယ်ဒီ destruct method မှာတော့ကျွန်တော်ကဘာပဲလုပ်မလဲဆိုတော့ add ကို i am destruct ဟို destructor လို့ပြောပြီးတော့class cns class walk walk extend လို့ပြောလိုက်မယ်နော် class walk dependent okay အဲ့တော့ကျွန်တော်ဘာလုပ်ရုံနဲ့မလဲဆိုတော့ဒီ class ကို involve လုပ်လိုက်မယ်
di glass ko involve လုပ်တာ ਨੇ အလိုလျောက် constructor အလုပ်လုပ်မယ် ပြီးရင်ကျွန်တော်က involve မလုပ်ဘဲနဲ့ object ပါ တည်ဆောက်လာမယ် နော် ဒီ glass object တည်ဆောက်တာ ਨੇ ဒီ constructor အလုပ်လုပ်မယ် ပြီးရင်ကျွန်တော်က loopback ကို ခေါ်မယ် တန်ဖိုးပေါင်းခိုင်းမယ် ပြီးတော့မှကျွန်တော်တို့က glass လုပ်ငန်းတွေ ပြီးပြီ ပြီးပြီ ဆိုရင် ဒီ destructor ကိုကျွန်တော် ခေါ်ကြရလို့ပဲနဲ့ တူပါလို့ အလုပ်လုပ်လိမ့်မယ် အဲ့တော့ စရမယ် ကျွန်တော်က ဒီ glass ရဲ့ name ကို u မှလာပြီး dollar sign obj ဆိုပြီးတော့ new ဆိုပြီး glass ကို object class object ကို တည်ဆောက် လိုက်မယ် object ကို တည်ဆောက် တာ ਨੇ ကျွန်တော်တို့ရဲ့ hori constructor အလိုတရာ အလုပ်လုပ်ပြီ နော် i am constructor and start walking ဆိုတော့ ဒီမှာ w a k i n g start walking လို့စရည် အဖြေထုတ်ပြီ နော် start start okay နော် အဲ့တော့ ဒါ constructor အလုပ်လုပ်ပြီး အချိန်မှာလဲ ဒီ class ကို involve လုပ် လိုက်တာ ਨੇ class ရဲ့ install object တည်ဆောက် လိုက်တာ ਨੇ နော် ပြီးမှကျွန်တော်တို့ hori method လေးကို အလုပ်လုပ် ခိုင်းမယ် အချိန်နည်းနည်း ကြောင်း ပြီးရှိမှ sleep function တော့ရှိရယ် အလုပ်လုပ်တာ တိတ် မမိုက် လို့ ကျွန်တော် မသုံးတော့ နော် ပြီးရင်ကျွန်တော်က looping လုပ်ပြီး ွားတာ ਨੇ ပြီးပြီပေါ့ ကျွန်တော်တို့က လုပ်ငန်းစဉ် ဒါပေမဲ့ ဒီ လုပ်ငန်းစဉ် ဒီ looping လုပ်တဲ့ လုပ်ငန်းစဉ် ပြီးတော့ ਆ ਨੇ အလိုလျောက် တို့က hey destructor ကို land ခေါ် ပြီးတော့ class ပြီး ဆုံးကြောင်း ပြရလိမ့်မယ် okay နော် လက်တွေ့ ကျွန်တော် ဆမ်းမယ် ဆိုတော့ index.php ကနေ ပြီးတော့ ကျွန်တော်တို့ရဲ့ class 11 ကို chapter 3 မဟုတ်ဘူး advanced မဟုတ်ဘူး ကျွန်တော်တို့က int ရဲ့ enter ထဲမှာ chapter 2 ထဲမှာ ပါလဲတော့ php underscore 11 ဆိုပြီး destructor ကိုလာပြီး run ထားမယ် နော် အဲ့တော့ ဒီကောင် နေပြီးတော့ အလိုလျောက် ကျွန်တော် ဒီဘက် class ကို call ပေးလိမ့်မယ် invoke လုပ်ပြီး allow လုပ်လိမ့်မယ် အဲ့တော့ let's try ဆက်ကြည့်မယ် ဆိုတော့ ကျွန်တော် server ကို run ထားဖို့ လိုတယ် ကျွန်တော် server မ run ရသေးဘူး yet what am server run နေပြီးတော့ ကျွန်တော် server run နေပြီ ဆိုရင် လာပြီးတော့ chrome browser ကိုဖွင့်လိုက် ပြီးရင်ကျွန်တော်ဒီမှာ phpbn လို့ပြောလိုက်မယ် php php.bn အဲ့တော့ i'm a constructor i'm a destructor လုပ်ငန်းစဉ် ပြီးဆုံးသွားတဲ့အခါကျတော့ constructor အလုပ်လုပ်တယ် ပြီးမှ destructor အလုပ်လုပ်တယ်နော် သိသားအောင်ဆိုတော့ နောက်မှာ line break click ခံထားပြီးမယ် ဟုတ်ပြီနော် အဲ့တော့မှာ live refresh လုပ်လိုက်မယ် i'm a constructor i'm start walking i'm a destructor the class war is done မိတ်ဆွေတို့သိအောင်လို့ကျွန်တော် လာပြီးတော့ the class also done and t value x ဆိုပြီးတော့ t value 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 x ဆိုပြီးတော့ အပေါ်ကကျွန်တော်တို့ရဲ့ dollar sign dex ထဲမှာ dollar sign dex ဆိုပြီးတော့ t value တွေကိုဖြည့်ထုတ်ပေးလိုက်မယ်နော် okay wait a error refresh ပြန်လို့ဒီမှာ i'm a constructor and start walking ပြီးရင်ကျွန်တော် i'm a destructor class walk is done and t value x blah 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 နော် ပမာဏကိုပြပေးရအောင် ကျွန်တော် looping ပတ်လို့ရတဲ့အဖြစ်ပေါ့နော် အဲ့တအားမြန်သွားတော့ပဲဆိုရင် တိတ်တော့မတိတာဘူးပေါ့ ဒါပေမဲ့ တဘောပေါက်ထားမှာတော့ ကျွန်တော်တို့ကဘာလုပ်လိုက်တာလဲ ဒီမှာလိုက် constructor construct လုပ်တယ် ပြီးရင်ကျွန်တော်က destructor destruct လုပ်တယ်လीနော် okay အဲ့ constructor ကိုလည်းကျွန်တော်က call ဆရာမလို့ဘူး class ပြီး အလုပ်လုပ်တာနဲ့ call လိုက်မယ် ပြီးရင်ကျွန်တော်က destructor ကိုလည်း call ဆရာမလို့ဘူး class အလုပ်ငန်းစဉ်တွေ အားလုံး ပြီးဆုံးသွားတာနဲ့ destructor ကိုအလိုလျောက် invoke လုပ်ခြင်း ခံရလိမ့်မယ်နော် ကျွန်တော်က ဘာလုပ်ရမလဲ ဒီမှာ class object လေးကို တည်ဆောက် တည်ဆောက် ပြီးတော့ ကျွန်တော်တို့က တည်ဆောက် လိုက်တာနဲ့ အလိုလျောက် constructor အလုပ်လုပ်ပြီ လीနော် ပြီးမှကျွန်တော်က အလုပ်လုပ်စေချင်တဲ့ ဒီ ဒီခဏပေါင်းထည့်တာကိုလုတ်ခိုင်းလိုက်တယ်။ လုတ်ခိုင်းလိုက်ပြီး ပြီးသွားရင်သူ class လုပ်ငန်းစဉ်ပြီးပြီ ပြီးပြီဆိုရင်အလိုလျောက် destructor အလုပ်လုပ်တယ်လीနော်။ အဲ့တော့ဒီမှာကျွန်တော် jar ထဲမှာလာပြီး အဖြေထုတ်ပြမယ်။ echo ဆိုပြီးတော့ looping ပတ်ပြီးွားရင် ကျွန်တော်တို့က t value x ဆိုပြီးအဖြေထုတ်ပြအောင်မယ်။ t value value x ဆိုပြီးတော့ ဒီမှာ concatenate ခံပြီးတော့ dollar sign dx ထဲမှာ the object ရဲ့ t လို့ပြောလိုက်မယ်နော်။ အဲ့ဒါဆိုကျွန်တော်ဒီ အောက်မှာ အဖြေထုတ်ဆရာတော့မလို့ ဒါမှ ထုတ်လိုက်ပါမယ်နော်။ ဒီမှာ t value x ဆိုပြီးတော့ ပိုပြီးတိတာအောင်လို့ line break clever ခံနိုင်မှာနော် အဲ့တော့ကျွန်တော်သိနေချင်တာ အတိက constructor နဲ့ destructor ကကျွန်တော်တို့ခေါ်ဆရာမလို့ သူ့လိုလိုလုပ်လို့တယ် constructor class အားနဲ့ လုပ်လို့တယ် ပြီးတော့ကျွန်တော်တို့မှာ လုပ်ငန်းစဉ်တွေလုပ်တယ် ဒီမှာ ပေါင်းတဲ့ လုပ်ငန်းစဉ်တွေ ပြီးတော့ အဖြေထုတ်တယ် ပြီးကြမှာကျွန်တော်တို့ destructor အလိုလျောက်ထားအလုပ်လုပ်တယ်နော် အဲ့တော့ constructor destructor constructor class အားနဲ့ လုပ်လို့မယ် destructor class လုပ်ငန်းစဉ် class ရဲ့ လုပ်ငန်းစဉ်အားလုံးပြီးဆုံးသွားတယ်လုပ်လို့မယ် ကျေးဇူးများဒီမှာ one for code ပါ sandy code.org